အားလုံးပဲမင်္ဂလာပါကျွန်တော်ခုဗီဒီယိုမှာ share လုပ်ပေးမှာတော့ကျွန်တော်တို့ Revit မှာ pipe schedule ကောက်တဲ့အခါမှာပေါ့နော်ကျွန်တော်ဒီ pipe ကဘယ် level မှာဆွဲထားတယ်ဆိုတဲ့ schedule ပုံစံမျိုးပေါ့နော်အဲ့ဒီ information ကိုလိုချင်တယ်ဒီ pipe ကကျွန်တော် level 1မှာဆွဲထားပါတယ် level 2မှာဆွဲထားပါတယ်ဆိုရင်သူ့ရဲ့ဒီ original value တွေထဲမှာကျွန်တော် reference level တို့ဘာလို့ရွေးလို့မရဘူးပေါ့နော်ပြီးရင်ကျွန်တော်ပြတဲ့အခါတွေ့ပါလိမ့်မယ်အဲ့တော့ကျွန်တော်တို့အဲ့လိုမျိုး level ကိုရွေးမရတဲ့အခါမှာဒီ pipe ကဘယ်ကိုမှာဆွဲထားလဲဆိုတာကိုသိဖို့အတွက်ကျွန်တော်တို့ကနောက်ထပ် project parameter တွေ shape parameter တွေထည့်ပြီးသုံးရတယ်ပေါ့နော်အဲ့လိုသုံးတဲ့နေရာမှာပို့ပြီးတော့လွယ်ကူသွားအောင်ကျွန်တော်တို့က Dynamo နဲ့သုံးလိုက်မယ်ဆိုပို့ပြီးတော့မြန်တဲ့အကြောင်းလေးကိုဒီဗီဒီယိုမှာ share လုပ်ပေးမှာဖြစ်ပါတယ်အခုကျွန်တော် screen မှာမြင်နေရတဲ့ဒီစာပိုက်လေးရပါတော့ဒီမှာ how to show level for pipe in schedule for pipe in schedule in Revit ပေါ့နော်အဲကျွန်တော် schedule က pipe ရဲ့ level ပေါ်အောင်ဘယ်လိုလုပ်မလဲပေါ့ဒါကျွန်တော်တို့ဒီခေတ်မှာရိုက်ရှာလိုက်ရင်တွေ့ပါလိမ့်မယ်ဒါ Autodesk ရဲ့ website မှာဖြည့်ထားတဲ့ဟာပေါ့နော်အဲ့တော့သူကဒီမှာဗာရေးထားလဲဆိုရင်တော့ဒီ level နဲ့ reference parameter တွေကတဲ့ဒီ pipe schedule အတွက်ပေါ့နော် pipe schedule အတွက်2020ရဲ့ရှေ့ပိုင်းပေါ့နော်2020ဆိုတော့21 20 19 18ဒါမျိုးတွေမှာသုံးလို့မရပါဘူးတဲ့အဲ့တော့ထပ်ပြီးတော့သုံးနေတယ်ဆိုရင်ဒီ new customer ပေါ့နော် custom လုပ်ထားတဲ့ parameter အသစ်ကိုထပ်ပြီးတော့ထည့်ရမယ်လို့ပြောထားတယ်အဲ့တော့သူက solution အနေနဲ့ဘာလုပ်ရမလဲဆိုရင်တော့ဒီ2023ဆိုရင်စပြီးရပြီပေါ့နော်အဲ့တော့2023နဲ့နောက်ပိုင်းကိုသုံးပေါ့လေအဲ့လိုမှမဟုတ်ရင်တော့ဒီအောက်က need တွေရှိတယ်ပေါ့ဒီ pipe category မှာ new project parameter ကို share parameter ပေါ့နော်အဲ့ဒါအနေနဲ့ကျွန်တော်ထည့်မယ်ဒါမှမဟုတ်ရင်ဒီအောက်မှာ Dynamo ကိုအသုံးပြုမယ်လို့ရေးထားတယ်အဲ့တော့ကျွန်တော်ကဒီဗီဒီယိုမှာဒီ Dynamo ကိုဘယ်လိုအသုံးပြုရလဲဆိုတာကိုပြပေးမှာဖြစ်ပါတယ်Okay အဲ့တော့ကျွန်တော်တို့ဒီမှာ simple project ဖွင့်ထားတယ်ပေါ့နော်အဲ့တော့ကျွန်တော်ဒီ schedule တွေကိုရင်သွားကြည့်မယ် new schedule ပြီးတော့ကျွန်တော်တို့ pipe category ကိုရွေးလိုက်ပါမယ် Okay အဲ့တော့သူ့ထဲမှာကျွန်တော်လိုက်ကြည့်မယ်ဆိုရင်ပထမဆုံး reference level နဲ့ရှာကြည့်မယ်ပေါ့ဗျာ reference level ဆိုတော့ R ဆိုတော့ဒီမှာ Okay ဒီနေ့မှာ R နဲ့ပတ်သက်တာနှစ်ခုပဲရှိတယ်အဲ့တော့ reference level မပါဘူးနောက်တစ်ခုကျွန်တော်တို့ level ဆိုပြီးတော့ထပ်ရှာကြည့်အောင်မယ်ဆိုတော့လေ level နဲ့ပတ်သက်ပြီးမပါတော့ဘူးပေါ့နော်ဒီ N မှာမပါတော့ Okay အဲ့တော့ကျွန်တော်ဒီထဲမှာဒီ pipe တွေကို level နဲ့ကောက်လို့မရဘူးဖြစ်နေပေါ့နော်အဲ့တော့ကျွန်တော်တို့မှာလောက်ဆရာတစ်ခုရှိတယ်အဲ့တော့အဲ့ဒါခဏကရေးထားတဲ့ new project parameter အနေနဲ့ဒီထဲကိုထည့်မလားပေါ့နော်ဒါမှမဟုတ်ရင် Dynamo သုံးမလားပေါ့ Okay အဲ့တော့ဒီမှာကျွန်တော်က project parameter အသစ်ထပ်ထည့်ပြီးတော့သုံးလို့ရတယ်ပေါ့နော်သူရေးထားတဲ့ပုံရဆိုရင်ကျွန်တော်တို့ကဒီမှာရှိတဲ့ project parameter ကိုထည့်ပြီးတော့ဒီ reference level ကပေါ့နော်ဒီ reference level parameter value ကိုခဏကသုံးထားတဲ့ parameter field ကိုတွားပြီးတော့ထည့်လိုက်ပါဆိုပြီးတော့သူကရေးပေးထားတာပေါ့နော်အဲ့တော့ကျွန်တော်ဒီဗီဒီယိုမှာတော့ဒီ project parameter အသစ်လုပ်ပြီးတော့ဒီအောင်မထည့်တော့ဘူးကျွန်တော်ရှိပြီးသား parameter လေးတစ်ခုလေးကိုပဲ Dynamo သုံးပြီးတော့ထည့်ပြပါမယ်နောက်ဗီဒီယိုကြတော့မှဒီ new parameter create လုပ်တာရောဒီ parameter value စီကို reference level ရဲ့ value ကိုထည့်တာကိုလုပ်ပြပါမယ် Okay အဲ့တော့ကျွန်တော်တို့ကရှိပြီးသား value ဆိုတော့ဒီခုနကကျွန်တော်ကဒီမှာရှိတဲ့ plan တစ်ခုကိုသွားလိုက်ပါမယ် Okay အဲ့တော့ဒီမှာ pipe ရှိတယ်ပေါ့နော် Okay pipe တွေရှိသူ select မလိုက်ရင်ဒီမှာသူ့ရဲ့default project parameter ဖြစ်တဲ့ကျွန်တော်တို့ဒီမှာရှိတဲ့ pin parameter ပေါ့နော် command ဆိုတာလေးရှိပါတယ်အဲ့တော့ကျွန်တော်တကယ်လို့ဒါဒီ pipe ကအခုဆိုရင် level 2မှာရှိနေဆိုရင်ကျွန်တော်ဒီမှာ manually ရိုက်မယ်ဆိုရင်ဒီမှာ level 2ပေါ့နော် level 2ဆိုပြီးတော့ရိုက်ထည့်ရမယ် Okay အဲ့တော့ကျွန်တော်တို့ကဆွဲထားသမျှ pipe တွေအကုန်လုံးမှာရိုက်ပြီးထည့်နေရမှာ哦ဒါမျိုးဆိုကျွန်တော်တို့အတွက်အဆင်မပြေဘူးအဲ့ကျွန်တော်တို့ကဘာလုပ်မလဲဆိုရင်တော့ Dynamo ကိုအသုံးပြုပါမယ်အဲ့တော့ Dynamo ကိုအသုံးပြုဖို့အတွက်ကဒီ manage ကနေပြီးတော့ Dynamo ကိုသွားပါမယ်အဲ့တော့ဒီဗီဒီယိုမှာတော့ကျွန်တော်က Dynamo ဆိုတာဘယ်လိုပါဆိုတာတွေအသေးစိတ်ရှင်းပြမှာတော့မဟုတ်ပါဘူးဘာလို့လဲဆိုတော့ကျွန်တော်လည်း Dynamo နဲ့ပတ်သက်ပြီးတော့လေ့လာနေပဲဖြစ်တဲ့အတွက်ဒီတိုင်းဒါကိုလုပ်လိုက်တဲ့အတွက်ဒီဖြည့်ထွက်သွားတဲ့ phrase ကျွန်တော် step by step guide ပုံစံမျိုးပဲပြမှာပါအဲ့တော့ဒီဗီဒီယိုမှာပြတဲ့အတိုင်းလိုက်လို့ရင်တော့ကျွန်တော်တို့ Revit တန်းပြီးတော့ရမှာဖြစ်ပါတယ် Okay အဲ့တော့ကျွန်တော်ကဒီမှာ new ဆိုတာကိုယူလိုက်ပါမယ်ပြီးရင်တော့သူကနေကျွန်တော် parameter ဒီ category ပေါ့နော်ကျွန်တော်ဘယ် category ကိုယူမလဲဆိုတာကိုရွေးဖို့အတွက် category ဆိုတာလေးရတယ်မယ်ထိတ်ဆုံးကဒီ /Revit category ဆိုတာလေးယူလိုက်ပါမယ် Okay ပြီးရင်တော့ကျွန်တော်တို့က pipe category ဖြစ်တဲ့အတွက် P ကိုရိုက်ထည့်လိုက်ပြီးတော့ pipe ကိုယူပါမယ် Okay ကျွန်တော် pipe အတွက်ပဲပြီးရင်တော့သူကိုကျွန်တော်ကဒီ category မှာရှိတဲ့ element တွေကိုယူမယ်ပေါ့နော်အဲ့တော့ဒီမှာကျွန်တော်တို့က element by category element of
okay or element or category ဆိုတော့ယူလိုက်ပါမယ် okay အဲ့တော့ပြီးရင်ဒီ category ကနေဒီ category ကို click တစ်ချက်ဒီလိုမျိုး line လေးလုပ်လိုက်ပါမယ်အဲ့ဒီ line လေးကကျွန်တော်တို့ဒီမှာကျွန်တော် control Z ခေါ်လိုက်မယ်ဒါလေးကိုတစ်ချက် click ဒီကိုတစ်ချက် click လိုက်ရပါပြီ okay နောက်ပြီးရင်တော့ဒီ element မှာရှိတဲ့ parameter value ကိုယူမယ်ပေါ့နော်အဲ့တော့ဒီ pipe ဆိုတဲ့ element category မှာရှိတဲ့ element တွေကနေပြီးတော့ pipe element အနေနဲ့ကနေပြီးတော့ကျွန်တော်တို့က reference label ဆိုတဲ့ parameter value ကိုလမ်းပြီးတော့ဖတ်မယ်အဲ့ဒီအတွက်သူ့အတွက်လိုအပ်တဲ့ဟာကကျွန်တော်တို့ get parameter value by name ဒီ element Revit ဆိုတာလေးကိုယူပါမယ်ဒီအောက်က family document ဆိုတာမဟုတ်ပါဘူး okay အဲ့ပြီးရင်တော့ကျွန်တော်ဒီ element ကိုယူလိုက်မယ်ပြီးတော့ parameter nameက reference label ဖြစ်တယ်ကျွန်တော်အနေမှာနာမည်လေးထည့်ဖို့အတွက် double click ဒီပေါ်နှိပ်လိုက်ပါမယ် code block ဆိုတာလေးပေါ်လာရင်ကျွန်တော်တို့ semicolon လေးတက်ပြီးတော့ဒီမှာ ENCE reference label ကိုရိုက်ပါမယ် okay ပြင်ပြီးတော့ check လိုက်ဒီလို line လေးပေါ်လာရင်ကျွန်တော်ဒီကိုနှိပ်လိုက်ပါအဲ့တော့ဒီကအလုပ်လုပ်လားမလုပ်လားမြင်ရဖို့အတွက်ကျွန်တော်ဒီနောက်ကိုသွားလိုက်ရင်သူကအောက်မှာနာမည်လေးထွက်လိုက်ပါတော့တန်းပြီးပေါ်ပြီးချင်းဒီ pin လေးကို click ထားလိုက်မယ်အဲ့တော့ဒီမှာဆိုရင်name က roof ပေါ့နော်ဒါမျိုးကြီးထွက်လာတယ်အဲ့တော့ကျွန်တော်တို့ကခုဆိုရင်ဒီမှာ name နဲ့အလုပ်လုပ်တယ်ဆိုတာကိုမြင်ရတယ်အဲ့တော့နောက်ထပ်တစ်ခုထပ်ထည့်မယ်ပေါ့နော်အဲ့တော့သူကဘာအောင်ထည့်မလဲဆိုတော့ကျွန်တော် name လို့ရိုက်လိုက်မယ် name လို့ရိုက်လိုက်ရင်ကျွန်တော်ဒီမှာ element Revit name ဆိုတာရှိပါတယ်အဲ့လိုတစ်ချက် click လိုက်မယ်ပြီးရင်ဒီရဲ့ value ကိုဒီကိုချိန်လိုက်ပါမယ်အဲ့တော့သူ့ရဲ့ string အောက်မှာကျရင်ကျွန်တော်တို့ဒီမှာ list ထွက်လာတယ်ပေါ့နော်နာမည်တွေပေါ့နော် level 2 3ပေါ့နော်ဒါမျိုး level 111ဒါမျိုးတွေထွက်လာတယ်ပေါ့ okay အဲ့တော့တန်မိုးရပြီအဲ့တော့ကျွန်တော်တို့ကသူ့ကိုထပ်ပြီးတော့အစားထိုးမယ်ပေါ့ဒီတန်မိုးတွေကိုခဏကကျွန်တော်တို့ command ဆိုတဲ့ parameter တွေကိုအစားထိုးမှာဖြစ်ပါတယ်အဲ့တော့ set ဒီမှာ set parameter value by name ပေါ့နော်ဒါကိုsorry တရားယူမယ်ဒီ family document မဟုတ်ဘူး element ဆိုတဲ့ set parameter by name ဆိုတာယူမယ်ပြီးရင်တော့ကျွန်တော်ဒီ string ဆိုတဲ့ဟာက value နေရာကိုသွားပါမယ် okay ကျွန်တော်ဒါလေးအောက်ချလိုက်မယ်ပြီးတော့ parameter name က double click နှိပ်ပြီးတော့ကျွန်တော်တို့ကဒီမှာ command slow ကျွန်တော်တို့မှန်းရမယ်ပေါ့နော်ဟိုထဲမှာရေးထားတဲ့ parameter name နဲ့တူရမယ်ပြီးရင်ဒီ parameter name အဲ့တော့ဘယ် element မှာရှိတာလဲလို့မြင်ကျွန်တော်တို့ကဒီ pipe element မှာဖြစ်တဲ့အတွက်ဒီ element နေပြီးတော့ဒီကို click လိုက်ပါမယ်ဒါဆိုရင်သူတို့ကျွန်တော်တို့ဒီမှာကြည့်မယ်ဆိုရင်သူတန်ဖိုးတွေကိုသူထည့်ပေးပြီးသွားပြီဖြစ်တယ်ပေါ့နော်ဒီလိုမျိုးလေးအောက်မှာလှုပ်လိုက်ဘာမှ error တွေဘာတွေတခြားကြောင်တွေပေါ်မလာဘဲနဲ့ဒီလိုမျိုး list လေးပေါ်နေဒီ code ကလှုပ်သွားပြီလို့ပြောလို့ရပါတယ်အဲ့တော့ကျွန်တော်ဒါလေးကို minimize လုပ်လိုက်မယ်အဲ့တော့ခဏတော့ကျွန်တော် select မှတ်ခဲ့တဲ့ byte တစ် byte ကိုပြန်ပြီး select မှတ်ကြည့်လိုက်ရင်ဒီမှာ level 2လို့ပေါ်နေတွေ့ရမယ် okay ဒါခဏကျွန်တော်ရိုက်ထားတာမလို့ပေါ်နေရလားဆိုပြီးဖြစ်နိုင်တယ်အဲ့တော့ကျွန်တော်ဒီဘက်မှာရှိတဲ့ဒီဘက်က byte တစ်ခုလေး select မှတ်ကြည့်လိုက်မယ်ဒါဆိုရင်သူ့မှာလည်း level 2လို့ပေါ်ပါတယ်ဒီမှာလည်း level 2လို့ပေါ်ပါတယ် okay အဲ့ဒီမှာ level 2 okay အဲ့တော့ကျွန်တော်ကခုဒီဟာလေးကို save လိုက်မယ်ပေါ့ဗျာဒါလေးကိုကျွန်တော်က saveဒီမှာ pipe level schedule dynamo ဆိုတာလေးကိုကျွန်တော် save လိုက်မယ်ပြင်သူပိတ်လိုက်မယ် okay ပြင်တာကိုကျွန်တော် control Z တွေနှိပ်လိုက်ပါမယ်ဒါဆိုပြန် select မှတ်ကြည့်ရင်ဒီမှာ command မှာဘာမှရှိမနေပါဘူးအဲ့အချိန်မှာကျွန်တော်တို့ခဏလို့ save ထားတဲ့ဟာကိုပြန်သုံးရင်တခြားဆက်မှာပေါ့နော်တခြားတရားကိုတရားကို share ပေးလိုက်တယ်ဆိုရင် dynamo ဖွင့်ပြီးတော့ကျွန်တော်တို့ဒီမှာရှိတဲ့ open အနေပေါ့နော် open ကိုတင်ထားတဲ့ဒီ dynamo file လေးကို open လုပ်လိုက်ဒါဆိုရင်သူကဒီအောက်မှာ automatic ဖြစ်တဲ့အတွက်ဒါ automatic တန်းပြီးတော့ run သွားမှာဖြစ်ပါတယ်အဲ့အတွက်ဒါကို minimize လုပ်ပြီးတော့ခဏပိုက်ကိုပြန်ပြီးတော့ select မှတ်ခြင်းကျွန်တော်တို့ဒီမှာ level 2ဝင်နေမှာဖြစ်ပါတယ်အဲ့တော့ဒီ value ကဘယ်ကလာလဲဆိုတော့ကျွန်တော်တို့ရဲ့ reference level 2ကလာတာပါတကယ်လို့ကျွန်တော်ကဒီမှာ root level လို့ယူလိုက်တယ်ဆိုရင်သူရဲ့ command က root level ဖြစ်သွားမှာပါကျွန်တော်ရိုက်ရှာမလို့ပါဘူးဘာလို့ဆိုသူကခဏတော့ dynamo နောက်ကနေပြီး script က run ပေးနေတဲ့အတွက်ကြောင့်ပါတကယ်လို့ဒါကိုပိတ်လိုက်တယ် okay ဒါကိုပိတ်ပြီးသွားပြီဒါကို select မှတ်တယ်ကျွန်တော်ကဒီမှာ level 2လို့ပြန်ထားလိုက်မယ်အဲ့တော့ command မှာမပြောင်းပါဘူးဘာလို့လဲဆိုတော့ခဏ script ကနောက်မှာ run နေတာမဟုတ်တော့လို့ပါကျွန်တော်တို့အဲ့ Dynamo script ကိုပိတ်လိုက်တယ်ဆိုရင်တော့ဒီ demo တွေအကုန်လုံးက manually input ပြန်ပြီးတော့လုပ်ရတော့မှာဖြစ်ပါတယ် okay အဲ့တော့ကျွန်တော်က Dynamo ပြန်ပြီးတော့ run လိုက်မယ်ပေါ့နော်ခဏက file လေးကိုပြန်ပြီးတော့ run လိုက်ပါမယ် okay ဒါဆိုရင်ကျွန်တော်တို့ byte ဒီမှာဒီ demo လေးရောက်လိုက်ပေါ့အဲ့ကြတော့မှကျွန်တော်တို့က schedule ကောက်မယ်ဆိုရင် schedule
ပြီးတော့ကျွန်တော်တို့ဒီမှာရှိတဲ့ byte ကိုသွားမယ် byte schedule ညမှာကျွန်တော်တို့ကခဏတော့ family and type ပဲဖြစ်ပေါ့နော်ပြီးတော့ကျွန်တော်ခဏ level ထည့်ထားတဲ့ command ဆိုတာလေးကိုထည့်လိုက်မယ်ပြီးတော့ okay နေလိုက်မယ်ဆိုရင်ကျွန်တော်တို့ဒီ byte ကနော်ကျွန်တော်ဒီမှာ level 2 3ဒါမျိုးတွေခွဲလိုက်လို့ရတယ် okay ဒီမှာ level information တွေပေါ်လာပြီပေါ့နော်အဲ့လိုအနေနဲ့ကျွန်တော်တို့ကဒီ level byte ရဲ့ level ကိုသိနိုင်တယ်ပေါ့နော်ဒီ Revit version 2022နဲ့ share version တွေပေါ့နော် share version တွေ firmware တွေဟောင်းနေပေါ့ဒီနည်းနဲ့ကျွန်တော်တို့ကအသုံးပြုလို့ရပါတယ်ခုဆိုရင်တော့ကျွန်တော်တို့ဒီ Dynamo ကိုသုံးပြီးတော့ကြာတော့ဒီ parameter value ကိုတွားပြီးတော့ထည့်ပေးတာပေါ့နော်ခုဗီဒီယိုမှာတော့ကျွန်တော်တို့ကရှိပြီးသား parameter ဖြစ်တဲ့ဒီ command မှာကျွန်တော်တို့ရှိပြီးသား value ဖြစ်တဲ့ reference level ကို change ပြီးတော့ထည့်ခိုင်းလိုက်တာပေါ့နော်သူရဲ့ automatic ထည့်ခိုင်းလိုက်တယ်အဲ့လိုမဖြစ်နေကျွန်တော်တို့ parameter အသစ်လုပ်ပြီးတော့အဲ့ parameter မှာဒီခဏကရှိပြီးသား reference level ရဲ့ value ကိုလမ်းပြီးတော့ထည့်ရတဲ့အကြောင်းတော့ကျွန်တော်နောက်ဗီဒီယိုမှာထပ်ပြီးတော့ပြသပေးပါမယ်တကယ်လို့မရှင်းငယ်တာတွေပြန်ပြီးတော့မေးချင်တာတွေရှင်းအောက်က comment ထဲမှာရေးထားခဲ့လို့ရပါတယ်အားလုံးကျေးဇူးတင်ပါတယ်